ကျွန်တော်တို့ social media ကိုအသုံးပြုခြင်းအပြင်ဘယ်လိုအသာချက်တွေရှိရောပေါ့နော်ခုနကကျွန်တော်တို့ traditional marketing တွေအကြောင်းပြောခဲ့တယ်ဥပမာကွာ flyer ဝေလိုက်တယ်နော် TV ကနေကြောင်ညာလိုက် radio ကနေကြောင်ညာလိုက်တယ်အဲဘယ်နှစ်ယောက်ကိုကြောင်ညာကိုတွေ့သွားတယ်အဲဘယ်နှစ်ယောက်ကတော့ကိုယ့်ရဲ့ကြောင်ညာကို affect လုပ်တယ် affect ဖြစ်တယ်ပေါ့နော်သူတွေအသုံးတည့်သွားတယ်ဆိုတာတွေကိုကျွန်တော်တို့က live ပြီးတော့စာရင်းပြန်ကောက်ဖို့မလွယ်ဘူး social media ကျတော့အားလုံးက digital ပုံမှာအလုပ်လုပ်တာကြောင်ညာကိုမြင်နေဆိုရင်ဘယ်အကောင့်အမြင်သွားတယ်နှိပ်တယ်ဘယ်သူကနှိပ်လိုက်တယ် like share comment ဘယ်လိုကြီးဖြစ်သွားတယ်အဲကိုယ့်ရဲ့ကြောင်ညာကိုလူဘယ်နှဦးစီရောက်သွားတယ်ဆိုတာတွေကကျွန်တော်တို့က data အတိအကျခဏန်းအတိအကျကျွန်တော်တို့ကပြန်ယူပြန်ဖတ်လို့ရတယ် analysis ပြန်လုပ်လို့ရတယ် tracking လုပ်လို့ရတယ် monitoring လုပ်လို့ရတယ် traditional အဲဒီ marketing media တွေမှာအလိုလိုလို့မရအောင်ဒီ internet ပေါ်က social media မှာအဲ့ဒီအကျိုးကျေးဇူးတွေရှိတယ် okay เนาะအဲ့တော့အဲ့ဒီဟာလေးတွေကိုကျွန်တော်တို့တစ်ခုချင်းစီလိုက်ပြီးတော့လေ့လာကြည့်အောင်ကဲအရင်ဆုံးကိုယ်ကြော်ညာကိုလူပဏ္ဏယောက်စီရောက်သွားတာရောဆိုတော့ကျွန်တော်တို့က reach နဲ့ကြည့်ရပေါ့နော် reach ဆိုတော့ဘာလို့တောင်းဆိုတော့ a boost your business reach allowing you to connect with both those who know about you and those who don't ပြောရပေါ့နော်သူကကိုယ့်ရဲ့ business ကိုလူအများကြီးစီရောက်အောင်လုပ်လိုက်တာဥပမာကျွန်တော်တို့ Facebook မှာဆိုရင် Facebook နဲ့ဥပမာပြမယ်ဆိုရင်ကျွန်တော်တို့ရဲ့ post ဟာကျွန်တော်တို့ရဲ့ page ကိုလူအများကြီးစီရောက်အောင်အဲဒေါ်လာတွေ master card visa card တွေချိတ်ပြီးတော့စီဝါကြီးကြော်ညာတာ boost လုပ်တယ်ပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့ရဲ့လုပ်ငန်းကိုတည်ပြီးသားသူစီရောမတည်ပြီးသားသူတွေစီရောအားလုံးကိုကျွန်တော်တို့ရောက်သွားတယ်ရောက်တဲ့အချိန်မှာကိုယ်ကဘယ်လို target customer တွေကိုဟို target ထားတာတုန်းကမူတည်ပြီးတော့အဲ့ဒီကရောက်သွားတယ်ပေါ့နော်အဲ့တော့လူမျိုးရောက်စီရောက်သွားအောင်ဆိုတဲ့ reach social media မှာလည်းကျွန်တော်တို့ကသူ့ရဲ့ metric ကိုတိုင်းတက်တဲ့နေရာမှာအဲကိုတင်လိုက်တဲ့ post ကိုတင်လိုက်တဲ့ content ဟာလူမျိုးရောက်စီရောက်သွားတယ်ဆိုတာကအပြမာဆုံးအရေးကြီးတယ်ပေါ့နော်အဲ့ဒီတော့လူအများကြီးစီရောက်သွားလိမ့်မယ်ဥပမာလူတသိန်းစီရောက်သွားလူတသိန်းစီရောက်သွားတယ်ဆိုရင်အဲ့လူတသိန်းကတော့ကိုယ့် effect ပြန်လုပ်မှာမဟုတ်ဘူး1000လောက်ကတော့ effect ပြန်လုပ်မယ် effect ပြန်လုပ်မယ်ဆိုတာကိုယ့်ရဲ့ post ကိုတို့က like share comment engagement တစ်ခုခုကိုပေးတာပေါ့နော်အဲ့လိုမျိုးအရက်ကတော့ connect ဆိုတော့ချိတ်ဆက်မိသွားတာပေါ့နော်အဲ foster instant and direct communication with your customer and the public in general အဲ့ဒီမှာ engagement ဖြစ်ပြီးတော့ messenger မှာလာပြီးတော့ဇေနုံမေးတာမျိုးပေါ့နော်အဲ့လိုမျိုးကျွန်တော်တို့က communication ဖြစ်သွားတာ direct communication ဖြစ်သွားတာအဲ့တော့ကျွန်တော်တို့ connect လို့ခေါ်တယ်အခုက creative ဖြစ်တယ် social media ကိုအသုံးချပြီးကျွန်တော်တို့က creative ဖြစ်ရမယ်ဟိုမှာကိုယ့်ရဲ့ဟိုစာသထိရောက်တဲ့စာသားတွေထိရောက်တဲ့ message တွေနောက် swimming pool ကောင်းတဲ့ dub ပုံတွေအဲနောက်တကယ်အတန်တွေတီးဖြတ်ထားတဲ့အတန်တွေနောက်တီးဖြတ်ထားတဲ့ဗီဒီယိုတွေနဲ့အဲ့လိုမျိုးနီလန်ဘောင်းဆိုပေါ့နော် mass media တွေကိုအသုံးပြုပြီးတော့အဲနီလန်ဘောင်းဆိုနေတော့ဟာ target market တွေကိုကျွန်တော်တို့က engagement လုပ်ရမယ်ဘယ်လိုပုံစံနဲ့လုပ်ရမှာလဲဆိုတော့ creative paper နဲ့လုပ်ရမယ်ပေါ့နော်အဲနောက်တစ်ခုကကျွန်တော်တို့က display ပေါ့နော် display ဆိုတာကျွန်တော်တို့ဒီ city map တွေမှာကွန်ပျူတာစီးတွေကိုခင်းချင်းပြသထားတဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့အဲဒီ social media page တွေနောက် website တွေမှာလည်းကိုယ့်ရဲ့ product တွေကိုရှင်းရှင်းလင်းလင်းနဲ့သူရဲ့တူရ category လေးတွေနဲ့ပြသထားတဲ့ပုံစံပေါ့နော်အဲ့ဒါကတော့ display လို့ခေါ်တယ်။နောက်ပြီးတော့အေးလွယ်ကူတာပေါ့နော်လွယ်ကူတယ်။နောက် social media ဘွားနေတော့တို့ရဲ့ company profile တွေ business profile တွေကို set တက်လောက်ရတာလည်းရမ်းလွယ်တယ် manage လောက်ရတာလည်းအရမ်းလွယ်တယ်ပေါ့နော်။အဲ့တော့အားလုံးကလည်းတော်များ free ပေးထားတယ်ပေါ့။အဲ့နောက်တစ်ခုကကားရန်လည်းဖြစ်တယ်။ဟုတ်နော်ကားရန်လည်းဖြစ်တယ်ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကို online မှာအမြဲတမ်း update ဖြစ်နေအောင်အမြဲတမ်းဒီမတင်ထားလို့ရတယ်โอเคเนาะတင်ထားလို့ရတယ်အဲ့ဒီတော့ကျွန်တော်တို့က daily post strategy တွေတော့ရှိဖို့လိုအပ်တယ်โอเคအဲ့ဒီက recruit ဖြစ်တယ်ဗောနော်တို့ရဲ့ဒီတို့ရဲ့ခွင့်လန်းနေဥပမာကျွန်တော်တို့က service ပုံဆောင်မှုတွေပို့ပေးတယ်ဆိုရင်တို့ရဲ့လုပ်ငန်းကိုငှားလာအောင်အခွင့်လန်းတွေကိုဒီကနေတို့တို့ online social media နေတို့ကလုပ်လို့ရတယ်ဗောနော်အဲ့ဒီကအဲ့ဒီ loyalty customer တွေဖန်တီးလို့ရတယ်။ Cardibate loyalty aman target market ဆိုတာကျွန်တော်တို့သတ်မှတ်ထားတဲ့ target ဈေးကွက်ထဲကိုကျွန်တော်တို့ကဒီတို့ရဲ့ပစ္စည်းကိုစဉ်စားမပြတ်သုံးနေတဲ့ customer တွေကိုကျွန်တော်တို့ကမွေးမြူလို့ရတယ်။ကိုယ့်ဘက်ကတော့ product နဲ့ service တော့ကောင်းကောင်းလုပ်ရမယ်။အဲ့ဒါကို CRM ဆိုတဲ့ customer relationship management ပေါ့နော်။အဲ့ဒီ CRM စနစ်ကောင်းတစ်ခုခုရှိထားဖို့လိုအပ်တယ်။ဘယ်တော့ analysis လုပ်လို့ရတယ်။ဟုတ်တယ်နော်။အာ social media marketing ဒါအဓိကအားသာချက်ကတော့တို့က measuring လုပ်လို့ရတယ်။အရင်လိုမျိုး traditional media traditional marketing လိုမျိုးမဟုတ်ဘူး။ဟိုရင်တော့လမ်းမှာဘေဘိုးထောင်တယ်ဘယ်နှစ်ယောက်ကြည့်သွားလဲဆိုတော့တို့ comment တွက်ချက်လို့မရအောင်
ဒီမှာတော့ကျွန်တော်တို့က social media မှာဆိုတော့ရတယ် Facebook မှာခုန post ကုတိုင်းတိုင်းနဲ့ reach ပြန်ရောက်ရှိတယ် like share comment ဘယ်သူလို့ပေးတယ်အာကို့မှာ messenger မှာ engagement တွေ messenger မှာ message ပြန်ရောက်ပို့တယ်အဲ့ဒါတွေကျွန်တော်တို့ analysis လုပ်လို့ရတယ်နောက်တစ်ခုကတော့ social media သည် in expenses ဈေးမကြည့်ဘူးပေါ့နော်can be very expenses and sometimes free depending on the selected social media platform and how you want to use to market your business ဒါပေမဲ့စက်တက်လို့ရတာ account ဖွင့်ရတာတွေကပတ်စံမယူဆိုရင်ပဲတကယ်စီဝါကြီးကြော်ညာ post တွေတင်မယ်အဲကိုယ့်ရဲ့ page ကိုလူများသိအောင်လုပ်ရမယ်ဆိုရင်တော့သူ့ရဲ့ platform မှာမူတည်ပြီးတော့သုံးဆွဲရတဲ့ပတ်စံအနည်းငယ်တော့ရှိမယ်ဒါပေမဲ့ဒီ account တွေဖွင့်ရတဲ့အတွက်ပတ်စံတည်တံ့ပေးနေကြတော့မလို့တဲ့တော့ social media အသုံးပြုခြင်းအပြင်တော့အဲ့ဒီပတ်စံအများကြီးကုန်ကြတယ်မျိုးမရှိဘူးကို့မှာ strategy ကောင်းကောင်းရှိဖို့ပဲလိုတယ် okay